စကိုင်းတိုင်းမုံရွာထောင်မှာအစာငတ်ခံဆန္ဒပြနေတဲ့နိုင်ငံရေးကျင်းသား50ဦးထိရှိလာပြီးနမဲကျော်မုံရွာတပိတ်ခေါင်းဆောင်ကိုဝေမိုးနိုင်လည်းပါဝင်လာပါတယ်။ဖိနှိပ်လွန်လာတဲ့စစ်ကောင်စီရဲ့ထောင်တွင်းလှုပ်ဆောင်ချက်တွေကိုဆန့်ကျင်တဲ့အနေနဲ့အခုလိုဆန္ဒပြနေကြတာပါ။ပြီးခဲ့တဲ့စက်တင်ဘာ10ရက်နေ့ကမုံရွာထောင်ကိုစစ်ကောင်စီရဲ့စစ်တပ်ရဲထွေအုပ်နဲ့မိသက်တို့ပါဝင်တဲ့အထူးရှာဖွေရေးအဖွဲ့ရောက်လာပြီးအကျဉ်းသားတွေရဲ့စာအုပ်တွေအဝတ်အစားတွေနဲ့တကောရီ၃ပစ္စည်းတွေတင်စီသွားခဲ့ပါတယ်။ဒီအစာငတ်ခံဆန္ဒပြတပိတ်ကိုစက်တင်ဘာ9ရက်နေ့ကနိုင်ငံရေးအကျဉ်းသား14ဦးကစတင်ခဲ့တာဖြစ်ပါတယ်။နိုင်ငံရေးအကျဉ်းသားတွေကတင်စီသွားတဲ့ပစ္စည်းတွေပြန်ပေးဖို့ကန့်သက်ချုပ်ချယ်ထားတဲ့ထောင်ဝင်စားပါဆယ်တွေလွတ်လပ်စွာပြန်ခွင့်ပြုဖို့နဲ့ကျန်းမာရေးကိစ္စတွေအပြည့်အဝတာဝန်ယူပေးဖို့တောင်းဆိုနေတာဖြစ်ပါတယ်။မိမိတို့ရောက်ခွင့်ရေးပဲငါတို့ပြန်တောင်းနေပေါ့ကျန်တာတို့တောင်းဆိုမှုသူတို့ဆရာယူရတဲ့ဒီပစ္စည်းတွေကိုပြန်လဲပို့ဆောင်ရေးပေါ့နောက်တစ်ခုကကျတော့ထောင်ဝင်စားကန့်တက်ထားတော့ပြန်လဲရှော့ချရေးပေါ့အဒါကိုပဲသူတို့အနေနဲ့တောင်းဆိုရပါတော့အဲ့မှာဘယ်လိုဖြစ်သွားလဲဆိုတော့သူတို့အဝတ်စုံတွေကိုတင်သွားတယ်တယောက်ကိုဆောင်းနေတဲ့အဲဒီထောင်ဝင်ထုတ်ပြီးတဲ့အင်ကြီး၃ထည်ပဲပေါ့နော်အတုံးစုံပဲထားခဲ့ပြေးတာပေါ့အဲ့ဒါနဲ့ရုံးထဲတဲ့သူတွေကဘာမှမဟုတ်ပဲနဲ့သွားကြတယ်ပေါ့နော်သွားတယ်အထောင်ဥပဒေကိုလည်းဘာမှဘာဝတ်စုံမှမဟုတ်ပဲနဲ့ဒီခန္ဓာကိုယ်သုံးလုံးနဲ့သွားကြတယ်အဲ့ဒါနဲ့တော်ရတဲ့လူတွေကိုသူတို့အနေနဲ့ရုံးမထုတ်ပေးတော့ပဲနဲ့သူတို့တွေကိုအဲကိုပြန်ပို့တာပေါ့ပြန်ပို့ရခါမှာသူကတောင်းဆိုတာအဲကျွန်တော်တို့အဲ့လိုမျိုးရုံးဖက်စေချင်တယ်ဆိုကျွန်တော်တို့ရဲ့ဝတ်စုံတွေကိုကျွန်တော်တို့ပြန်ပေးပါနော်ကျွန်တော်တို့ကတင်းသွားတဲ့ပစ္စည်းတွေကိုကျွန်တော်တို့ပြန်ပေးဒါဒီခိုးတွင်းဟာတခုမှမပွားဘူးအချင်းတော်ကနေမှခွင့်ပြုလို့ရောက်ထားတဲ့အစားတွေဖြစ်တယ်ပေါ့နော်လက်ရှိစာငတ်ခံဆန္ဒပြနေတဲ့နိုင်ငံရေးအကျဉ်းသား50ဦးထဲမှာကိုဝေမိုးနိုင်ကတိုက်ပိတ်ခံထားရပါတယ်အခြားနိုင်ငံရေးအကျဉ်းသား3ဦးကတော့သူရနေလို့မူလဲသွားပြီးထောင်အာဏာပိုင်တွေကပြစ်ထားတယ်လို့မုံရွာလူလူတပိတ်တိုက်ပွဲဥဆောင်ကော်မတီဝင်ကိုရှင်းတန်းကပြောပါတယ်ခုဒီနေ့မနေ့ကင်ပါမယ်ဒီခုနပြောတဲ့ဒီအယောက်ဆန္ဒပြတဲ့အဲဆန္ဒခံဆန္ဒပြတဲ့သူတွေတိတ်ကမှာ3ယောက်ကမနေ့ကင်ကတွေ့ရနေပြီးမူးလဲလို့တည်ရပါတယ်အဲမူးလဲတာဟိုဒီထောင်အစ်ကူကိုပြောတဲ့ကမှာထောင်အလုံးကအစ်ကူကိုပြန်လို့အစ်ကူကိုလည်းညှိနှိုင်းထားပါတယ်အစ်ကူကောင်ကလုံးဝကိုပြေးမထားပါဘူးခင်ဗျာအဲသူတို့မှာအသာသာဒီအခြေခံရှိရင်လောချက်တွေမှာပါနေဖြစ်တယ်အဲဒီအခြေခံလောချက်လေးတော့ကျွန်တော်တို့ဟိုမယူတာဘူးဆိုတဲ့အတွက်သူတို့ရဲ့ဂျမိုင်းတင်တာလုံးဝချုံနေတယ်မှာသိကြတယ်ဒါဟိုအချင်းတော်ဘာကနေပြီးတော့လုံးဝဂျမိုင်းတောက်ချက်မှုလုံးဝမပေးရသည်ဟိုမိုင်းရိုင်းနဲ့လုံးရတခုဖြစ်တယ်လို့ကျွန်တော်ကမြင်ပါတယ်တောင်းဆိုချက်တွေကိုထောင်အာဏာပိုင်တွေကအခုထိမလိုက်ရောသေးတယ်လို့အစာငတ်ခံဆန္ဒပြနေတဲ့နိုင်ငံရေးကျင်းသား50ဦးရဲ့အကြမ်းမရေးအခြေအနေကိုလည်းမသိရသေးပါဘူးလက်တလုံးမှာကြတော့ကျွန်တော်တို့ပုံမှန်ကိုဗစ်တွေရန်များတော့ပါတော့အဲအချင်းထောင်ထောင်ပိုင်းတဲ့မှာအချင်းသားတွေကိုထားလို့ပြောပဲထောင်ရဲ့ပြင်ပမှာကျွန်တော်တို့အဆောင်ရှိရပေါ့အချုပ်ထောင်ပေါ့ဗျာအဲအချုပ်ထောင်ကရေတော့ဆိုတော့ကွာရန်တီးနေထားတာပေါ့ထောင်ထဲကိုမထည့်ခင်မှာအနှစ်ပတ်နှစ်ပတ်ကင်တလားကြာကြီးကိုထားပြီးမှထောင်ထဲကိုတွင်တာအခုနောက်ပိုင်းကိုဗစ်တွေငြိမ်သွားတော့အဲ့မှာလူမရှိဘူးအခုလက်ရှိ S4 ရောက်လောကောအချင်းသားတွေနဲ့ခွဲပြီးမှအဆောင်မှထုတ်ထားထားတယ်အဲ့မှာဝန်ထမ်းတွေကတော့24နိုင်လို့စောင့်ကြည့်နေရပေါ့နော်အဲ့လိုပုံစံမျိုးခွဲထားရတာခွဲထားရတဲ့အတွက်က S4 ဦးရဲ့ကျမရေးချင်းတွေကိုလည်းကျွန်တော်ကသိခွင့်မရှိတော့ဘူးကျွန်တော်တို့တွေမဟုတ်ပဲနဲ့အချင်းထောင်ထဲမှာရှိရအချင်းသားရပါအဆက်ပြတ်သွားတယ်ပေါ့ဗျာပြီးခဲ့တဲ့ဇူလိုင်လကအချင်းဦးစီးညွှန်ကြားရေးမှူးချုပ်နေရာကိုစစ်ကောင်စီကာဝေးဝန်ကြီးဌာနကအစ်စ်မြင့်အရာရှိတူပြောင်းလဲတာဝန်ယူလိုက်ပြီးနောက်မှာတနိုင်ငံလုံးကထောင်တွေကိုဒင်းကျန်းဖိနှိပ်လာတာဖြစ်ပါတယ်2021ခုနှစ်ဇူလိုင်လလောက်ကစပြီးကိုဗစ်ရောဂါအကြောင်းပြပြီးထောင်ဝင်စားလူချင်းတွဲခွင့်ပိတ်ထားတာဟာအခုချိန်ထိဖြစ်ပါတယ်။ဒါအပြင်အခုနှစ်ဩဂုတ်လကုန်ပိုင်းကစပြီးထောင်ဝင်စားပေးပို့နိုင်တဲ့ပမာဏတွေကိုရှော့ချပစ်လိုက်တာထောင်တွင်းစာဖတ်ခွင့်ရုပ်မြင့်တမ်းကြားကြည့်ခွင့်လမ်းလျှောက်ခွင့်ကစထိန်းချုပ်လိုက်ပြီးနိုင်ငံရေးကျင်းသားတွေရဲ့စာတွေကိုမိသားစုတွေကထုတ်ယူခွင့်မရတဲ့အခြေအနေတွေဖြစ်နေပါတယ်ခင်ဗျာ။